ပါလာတိုင်းဒေစီရီခေစားနေတဲ့အချိန်တော့ပေါ့နော်စောင့်နေတဲ့ချစ်သူများဆိုတဲ့ဒေစီရီကကိုယ့်ဇာခုနှစ်ခုနဲ့မှာထွက်ရှိခဲ့ပါတယ်အဲ့ဒီဒေစီရီထဲမှာကိုငယ်ကိုယ်တိုင်ရှိပြီးတော့ကိုငယ်နဲ့ပဲတည်ဆူထားတယ်အဝေးချစ်သူများတို့ဆိုတဲ့ချင်းလေးကိုခုဇာနီနဲ့တည်ဆူထားပါတယ် Thank you.